သူမအိမ်ပြန်ရောက်တိုင်းတခိုးတယောက်လိုတကားပေါ်ကနေကြော်တက်လေရှိတယ်အိမ်ထဲဝင်ပြီးတဲ့နောက်မှာလည်းကျန်းပင်ကိုဖေတော့မှမထီဘူးအိမ်သုံးလျက်စစ်ပစ္စည်းနဲ့ပရိဘောဂတွေကိုအသုံးပြုပြီးနေရန်ပေါ်တွေ့တက်သွားလာမှာပါအိမ်ထဲမှာချောချောမွတ်မွတ်လှုပ်ရှားနေတာပါမြေပြင်ကိုတဘာဝတိုင်းကြောက်ရွံ့နေစေရှိတာကြောင့်လီဆာမှာအရွယ်ရောက်လာတဲ့အခါအထက်မြင့်မှန်တန်ချင်းရဲ့သမားတယောက်ဖြစ်လာခဲ့ပါတယ်ဒါပေမဲ့ဒါကသူမရဲ့အသက်ကိုရန်ရှာလိမ့်မယ်လို့တော့သူမတခါမှမမျှော်လင့်ထားခဲ့ပါဘူးဒီနေ့မှာတော့လီဆာအလုတ်စင်ကနေမှာတဲ့ဆက်လေကခလုတ်ချိုရွေးနေတာကိုရုတ်တရက်ထိလိုက်တယ်လုံခြုံရေးဝန်ထမ်းကအရေးပေါ်ခလုတ်ကိုနှိပ်ပေးမှပါသူမဘေးကင်းကင်းနဲ့အိမ်ပြန်နိုင်မှာဖြစ်ပြီးမဟုတ်ရင်တော့မီတာ100အမြင့်မှာထာဝရပိတ်မိနေတော့မှာပါဒါပေမဲ့ဆက်လေကခေါင်ဘောပေါ်ကိုရောက်ခါနေအချိန်မှာပဲတပြားတစုကလုံခြုံရေးအခန်းထဲကိုရုတ်တရက်စီးနှင်းဝင်ရောက်လာပါတယ်အစင်မတင်သေးတဲ့အဆောင်တွေဟာချက်ချင်းပဲတနတ်နဲ့အဖြစ်ခံလိုက်ရတယ်အဆောင်တွေတေဆုံးသွားပြီးနောက်မှာတော့ခလုတ်ကိုထိန်းချုပ်ပြီးမဲ့သူမရှိတော့ပါဘူးဆက်လေကလည်းလျှက်စီတာပြတ်တောက်သွားပြီးအထက်နားဆဲမှာရှိတဲ့စွမ်းရင်ကုမ္ပဏီတစ်ခုရဲ့အပြင်ဘက်မှာရပ်တန့်သွားပါတယ်ဒီစွမ်းရင်ကုမ္ပဏီဟာအဆိုပါတပြားတည်းရဲ့ပြစ်မှလက်ချန်နေပါတယ်အဆောက်အဦရဲ့စောင့်ကြည့်ရေးစနစ်ကိုထိန်းချုပ်ပြီးနောက်မှာတော့တပြားကောင်းဆောင်ကလူအချို့ကိုခေါ်ပြီးကုမ္ပဏီရဲ့ပါတီပွဲကျင်းပရာနေရာကိုသွားခဲ့တယ်သူတို့ဟာအင်အားသုံးတာမျိုးမလုပ်ပဲအထူးအသက်ရှူကီရီကာတွေကိုဝတ်ဆင်လိုက်ကြတယ်ထို့နောက်ခေါင်းဆောင်ဖြစ်သူကခလုတ်တစ်ခုကိုနှိပ်လိုက်ပြီးခမ်းမအလဲမှာအသိမ့်ငွေတွေကိုလွှတ်လိုက်တယ်အဲ့ဒီအသိမ့်ငွေဘူးတွေကိုတော့စားသွေးတွေဟန်တောင်ထားတဲ့သူတို့လူတွေကကြိုးတင်ချထားခဲ့တာပါအသိမ့်ငွေတွေပြန်နှန်းလာတဲ့နဲ့အမျှလူတွေဟာအသက်ရှူရခက်ခဲလာပြီးမကြခင်မှာပဲချမ်းပြင်းပေါ်လဲကျသွားကြပါတယ်ဒါပေမဲ့သူတို့ဟာကုမ္ပဏီအမှုဆယ်တွေပေါ်အောက်ဆီဂျင်ဘူးတွေတက်ဆင်ပေးပြီးပြန်နိုးလာအောင်လုပ်ခဲ့ပါတယ်သူတို့ရဲ့ရည်ရွယ်ချက်ကတော့ကုမ္ပဏီရဲ့ဘီလီယံပြောင်းများစွာသောပိုင်ဆိုင်မှုတွေကိုရယူဖို့အတွက်အဲ့ဒီလူတွေစီကနေဘုံခိုခြင်းစကားဝတ်ကိုအတင်းချတောင်းယူဖို့ပဲခက်ပါတယ်ဒီမြင်းကွင်းကိုမြင်လိုက်တဲ့လီဆာဟာထိတ်လန့်တုန်လှုပ်သွားပါတယ်မီတာ100အမြင့်မှာပိတ်မိနေပြီးမြေပြင်းနဲ့အလွန်ဝေးကွာနေတာကြောင့်သူမမခတ်ပြေးနိုင်ဘူးသူမဘလောက်ပဲအော်ဟိတ်အကူအညီတောင်းပါစေအောက်ကလမ်းသွားလမ်းလာတွေကမကြားနိုင်ကြပါဘူးအရေးကြီးတဲ့အချိန်မှာပဲသူမဟာကိရိယာတေတာတွေကမှန်းကြီးရည်တွေကိုထုတ်ပြီးမှန်ပေါ်မှာအနှံ့တုပ်လိုက်တယ်ပြီးတော့မီးကျင်းနဲ့မီးရှို့လိုက်တယ်မီးတောင်တွေတဖြည်းဖြည်းကြီးမားလာတာနဲ့အမျှမြေပြင်ပေါ်ကလူတွေဟာလည်းဒီကြီးမားတဲ့အကူအညီတောင်းကန်တဲ့အချက်လက်ကိုမြင်တွေ့သွားကြပါတယ်ဒါပေမဲ့ဒါကလီဆာရှိနေတဲ့နေရာကိုလည်းဖော်ပြလိုက်တယ်လို့ဖြစ်သွားပါတယ်မကြခင်မှာပဲခေါင်းဆောင်ဖြစ်သူကမီးလောင်ကိုနောက်လိုက်ရင်းနဲ့သူမကိုရှာတွေ့သွားပါတယ်မထင်မှတ်ထားတာကတော့အဲ့ဒီလူဟာလီဆာရဲ့လုတ်ဖော်ကိုင်ဘက်ဂျီမီဖြစ်နေတာပါပဲသူတို့နှစ်ယောက်ကနေခင်မှာအတူတူအလုပ်လုပ်ခဲ့ကြပြီးအလုပ်စင်းချိန်မှာတော့သူကတထဲကိုတပြားတိုင်နေတာပါဂျီမီကသူမကိုစကားအရှိကြီးမပြောတော့ပဲသူ့ရဲ့လက်ထောက်ငယ်လေးကိုဆက်လေကားခလုတ်နေပြီးလီဆာကိုခေါင်းမိုးပေါ်မှာဖမ်းဖို့ပြင်ဆင်လိုက်တယ်သူမဟာခေါင်းမိုးနဲ့ပို့ပြီးနီးကပ်လာတာကိုမြင်တဲ့အခါလီဆာဟာဝက်ဦးလေးကိုထုတ်ပြီးဝင်းချီတစ်ခုကိုဖျက်ဆီးလိုက်တယ်ဒါပေမဲ့နောက်ထပ်တစ်ခုကတော့ကောင်းနေပါသေးတယ်နောက်ဆုံးမှာတော့ဆက်လေကားအကုန်လုံး45ဒီဂရီစောင်းပြီးမှရပ်တန့်သွားပါတယ်လီဆာဟာပြုတ်ကျလုံနီးဖြစ်သွားပေမဲ့သူမအသက်မရှူချရသေးတဲ့အချိန်မှာပဲတပြားနေအချင်းချင်းပဋိပက္ခဖြစ်နေတာကိုမြင်လိုက်ရပါတယ်ဂျီမီဟာအလောက်ကနှုတ်ထွက်ခြင်းနဲ့တပြားတရာကိုတက်ပြီးပြင်းပေါက်ကအပီကိုပြစ်ချော်လိုက်တယ်သူဟာဂရိန်းဆက်တစ်ခုပေါ်မှာကျသွားပါတယ်ပေါင်100ကျော်လေးတဲ့အဲ့ဒီအလေးချင်းကြောင့်ရိုင်းနဲ့နေတဲ့ဂရိန်းဟာမိတာအများစွာအောက်ကိုမြင်မြန်ဆန်ဆန်နှိမ့်သွားပါတယ်ပိုဆိုးတာကဒီလှုပ်ရှားမှုကြောင့်ဂျီမီကထပ်မံတတိပြုသွားပြီးသူမရှိတဲ့နေရာကိုလာနေပါတယ်ဒါပေမဲ့လီဆာကထိတ်လန့်မတော့ပါဘူးသူမဟာတပြားစီကတနက်ကိုဖြည်းဖြည်းချင်းကောက်ကိုက်လိုက်ပြီးမှန်ကိုခွဲပြီးအတွင်းဝင်ပြီးဂျီမီနဲ့အသေးအလဲတိုက်ခိုက်ဖို့ပြင်ဆင်လိုက်ပါတယ်ဒါပေမဲ့လိမ်မာပါတဲ့ဂျီမီကသူမကိုအခွင့်အရေးမပေးပါဘူးအဲ့ဒါကြောင့်သူမဟာသူမရဲ့တငယ်ချင်းအသက်နဲ့ချင်းချောက်ပြီးမြေပြင်ဘောကလမ်းသွားလမ်းလာတွေကိုပြစ်ခတ်ဖို့သူမကိုခိုင်းခဲ့တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအချိန်မှာရဲတွေကအဆောက်အဦရဲ့အောက်ခြေနဲ့အပေါ်ပိုင်းကိုဝိုင်းပြီးနေလို့ပါ။ဒီလိုမှရဲတွေကလီဆာကိုတပြားတွေရဲ့အပေါင်းပါလို့ထင်ပြီးသူမကိုကိုင်းတွယ်ဖြီးရှင်းဖို့ရဲတွေဘက်ကအားရင်ပိုစိုက်ယူထရမှာတင်ပါတယ်။